ကျွန်တော်တို့တိုင်းပြည်မှာမေတ္တာဓာတ်ခြုံလွှမ်းနေတဲ့အဖွဲ့အစည်းတွေကတချို့တချို့သောပုဂ္ဂိုလ်များကဘာလို့ခဏေကြမှာမေတ္တာဓာတ်ခန်းချောက်တဲ့ဇာတ်ကြီးပြောပြီးတော့ရိုက်မောင်းပုံပေါင်းဖြစ်ဖို့သွေးထွက်တန်ရဖြစ်ဖို့အဲ့ဒီလမ်းပေါ်တင်းနေတယ်ဆိုတော့ကျွန်တော်လုံးဝညံမမီလို့နားမလည်ကြောင်းပါခင်ဗျာဘာယူချက်ရှိတယ်လဲကျွန်တော်တို့မေးရတော့ဘာယူချက်ရှိနေတယ်လဲယူချက်တွေရှိနေသလားကျွန်တော်တို့ညံမမီဘူးကိုနေဖုံးလာခုနပြောတော့ရိုးရှင်းရှင်းလေးပဲပန်းစကားဆိုတော့အဓိပ္ပာယ်ဆရာဦးဘုံဖွင့်ပေးတယ်ပန်းစကားဟုတ်တယ်ကျွန်တော်တို့မန္တလေးကျွန်တော်မန္တလေးမှာနေတယ်မန္တလေးမှာဖြစ်သွားတဲ့ case အကြီးပဲအားလုံးသိတယ်အဲ့လိုဖြစ်သွားတဲ့ခါမှာနေရောညာရောနေရောညာရောအကုန်လုံးဟာပူလောင်လာတယ်လူတွေကကြောက်လာတယ်စိုးရွံလာတယ်ထိတ်လန့်လာတယ်ကိုအိုးအိမ်ကိုစည်းစိမ်တွေကိုဘလို့ကာကွယ်ရမှမသိတော့ဘူးလူတွေဖြစ်လာတယ်ကြောက်ရွံ့လာတယ်ဒီချိန်မှာကျွန်တော်တို့စာရေးဆရာတွေအနေနဲ့ကျွန်တော်တို့ဘာစကားပြောရတယ်လဲကျွန်တော်တို့ပန်းစကားပဲပြောရတာကျွန်တော်တို့ရဲ့ handphone တွေတည်းကနေပြီးကျွန်တော်တို့ဝင်လာတဲ့ယနေ့ရဝေးမိတ်ဆွေတွေကလှမ်းမေးတဲ့စာတွေစာတိုစာရှည်တွေ message ပေါ်ဖုံးဆက်တဲ့စကားတွေကိုကျွန်တော်တို့ဘာပြန်ပြောသလဲကျွန်တော်တို့ပြောတဲ့စကားတွေကပန်းစကားပဲဖြစ်ရမယ်ကျွန်တော်ဆိုအဲ့ဒီရဲ့ပိုင်းကကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော်ရဲ့ Facebook ကနေကျွန်တော်ရဲ့ account ကနေကျွန်တော်ဝေပေးတယ်မေးသမျှစကားတွေအားလုံးကိုပြန်ဖြည့်တဲ့စကားတွေဒီပန်းစကားဖြစ်ကြပါစေအခုမိုးရွာနေပြီအပြင်မှာအခုကတောင်ကြီးဟောကျွန်တော်တို့ခမ်းမပြေမှာမိုးရွာနေပြီမိုးအေးမြခြင်းအေးချမ်းခြင်းပဲပန်းစကားနဲ့ဘလောက်လိုက်ဖက်တယ်လဲကျွန်တော်တို့မန္တလေးဘက်အညာဘက်မကွေးဘက်ဒီပူတာပေါ့မိုးမျောကြမိုးရွာရင်အေးချမ်းတယ်အဲ့ဒါလို့လောင်တော့မယ်လောင်တော့မယ်တောက်တော့မယ်ခုနဆရာမျိုးမညိစာသားဘလောက်ကောင်းတယ်လဲကျွန်တော်ပြောပြီးကျွန်တော်ခုနစုပြပြီးပါပြီကဘာလူသားတွေမျက်နှာထားချိုကြည့်ဖို့တဲ့ထာဝစဉ်ပျော်စေးဖို့အတွက်စိတ်ရမီကွင်းရှောင်ဖို့အတွက်အဲ့ဒီလောင်တော့မယ်မိကိုကြိုတင်တားဖို့ကပန်းစကားပါပဲပန်းစကားနဲ့တားမှရတာပါကျွန်တော်တို့နှုတ်တဦးချင်းတဦးချင်းနှုတ်ကထွက်လာတဲ့စကားရက်တွေဟာချိုတာနေဖို့ပြည့်ပြည့်နေဖို့နဝင်းချုံနေဖို့ကဒါပန်းစကားပဲလူတထောင်ရှိတယ်တထောင်သောနှုတ်ဖြားကထွက်လာတဲ့စကားအခွန်ပေါင်းမြောက်များစွာသည်ချိုနေရင်အားလုံးငြိမ်းချမ်းတယ်တထောင်မှာ9000ကပူကြည့်အပူ9000အေး9000ဖြစ်သွားတာဒါရိုးရိုးလေးပါဟဲ့ဟုတ်လားဒါတွေကကျွန်တော်တို့ပတ်ဝန်းကျင်မှာအများများတယ်တရင်တစ်ခုကိုသေးချာနားမထောင်သေးဘူးဟိုနားမှာခလုတ်တိုက်ပြီးလဲတာမဟုတ်ဒီဘက်ကျတော့ပေါင်ချိုးသွားပြီဟိုဘက်ကျတော့မဟုတ်အောက်ပိုင်းကိုသေသွားတာစဉ်းစားပါတက်ရေးကြီးတယ်ကျွန်တော်တို့ဒီနေ့ခေတ်လူငယ်တွေအထူးသဖြင့်ကျွန်တော်တို့လည်းအင်တာနက်တွေသုံးနေတာပဲတားသမီးတွေကျွန်တော်တို့လူငယ်တွေရဘတကူဒါလေးတွေမြင်တာတွေ့တယ်ချက်ချင်းဓာတ်ပုံလေးရိုက်ကောက်တင်လိုက်ပြီစက္ကန့်ပိုင်းလေးဖတ်ဆိုရောက်သွားပြီလိုင်းကောင်းရောက်သွားပြီကိုကဒါကိုလောတုနဲ့တင်ကျင်တာတက်တယ်မိမယ်လိုက်တွေများများလိုချင်လို့လားမနဲ့မိုးလင်းလို့ဖွင့်ကြဟာလိုက်900ရပြီဟဲ့လိုက်3000ရနေပြီဟာကျွန်တော်လူငယ်တွေအဲ့လိုလွမ်းမားစွာနဲ့အသုံးချနေတယ်တရင်စစ်မြစ်ကိုစမ်းစစ်ပြီးတော့မင်းမြန်းပြီးမှကြာကြာနာနာသိပြီဆိုမှတင်စေခြင်းတယ်ဒါကျွန်တော်တို့တဦးချင်းတဦးချင်းထိရမယ်ပန်းစကားပဲကျွန်တော်တို့အဲ့ဒါလိုပဲခံယူတယ်ကိုနေဖုံးနဲ့သူနဲ့အပါဝင်ရှိနေတဲ့ကျွန်တော်တို့ညီတွေညီမတွေအတိုင်းဝိုင်းနေဟောဒီကျွန်တော်တို့ရှမ်းတိုင်းဒေသခါမှတက်ရောက်လာတဲ့ရှမ်းတိုင်းသူတိုင်းရင်းသားတွေတောင်ကြီးမှာရှိနေတဲ့ရှမ်းလူမျိုးတွေဒါတွေအားလုံးဒီလေပန်းစကားကိုပြောခြင်းလို့ပန်းစကားကိုညွန်းနူးလို့ဒီခမ်းမတွေကိုရောက်လာကြတယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်တို့မြေပြားနဲ့တောင်တန်းပူပေါင်းခြင်းပန်းစကားဘာသူပြောခဲ့တယ်လဲအားလုံးသိတယ်ဟောဒီဇူလိုင်လကြီးမှာပဲ19ရက်နေ့မှာပဲမနေ့စင်နာကြီးခွဲဝင်းကျင်လောက်မှာပဲရန်ကုန်မြို့အတွင်းဝင်ရုံးမှာကြီးစံ73ချက်မှန်ပြီးကြာဆုံးသွားတယ်ကျွန်တော်တို့လွတ်လပ်ရေးဖခင်ကြီးပြီးသူကကြီးဗိုလ်ချုပ်အောင်ဆန်းပြောခဲ့တာပန်းစကားမဟုတ်ဘူးလားပင်လုံစာချုပ်ပန်းစကားကျွန်တော်အဲ့ဒါလိုယုံကြည်တယ်ပန်းစကားတောင်တန်းစော်ဘွားတွေထဲမှာသဘောမတူတဲ့စော်ဘွားတွေရှိတယ်ရောက်ရောက်ချင်းအေးလာဟေးโอเคအတော်ပဲဗျာကိုအောင်ဆန်းရေစောင့်နေအတော်ပဲကျိုးတော့လည်းလက်မထိုးချင်လာပြီဗျို့ဟာဟာလာအေးဗျာကျုပ်နောက်ကျနေလို့ဗျာလေနောက်ကျလာထိုးကြဆိုအဲ့လိုထိုးခဲ့တဲ့စာချုပ်မဟုတ်ဘူးဗိုလ်ချုပ်အောင်ဆန်းရန်ကုန်ကနေတက်လာတဲ့ဟောဒီဟဲဟိုးလေးစိတ်ကိုဆင်းမယ်ဟဲဟိုးလေးစိတ်ကဘုံတံကြက်ထားတဲ့ဂျိုင်းခွက်တွေဖြစ်နေတယ်ဝဲပြီးတော့ဆင်းလို့မရဘူးပြန်မောင်းသွားတယ်ဘယ်တော့မိတိလာလေရင်ကွင်းမိတိလာမှာဆင်းမိတိလာမှာကားနဲ့မှတောက်လျှောက်ကျွန်တော်တာစီတိုင်းတက်ပြီးဟောဒီတောင်ကြီးရောက်တောင်ကြီးမှာမြို့ကန်လူလူနဲ့တွေ့ဆက်သွားဟိုပုံဆက်သွားအဲ့လိုသွားပြီးတော့မှခုနကျွန်တော်ပြောတဲ့ပင်လုံရောက်တာရောက်ရောက်ချင်းအဆင်ပြေသလားမေးတော့အဆင်မပြေဘူးစော်ဘွားတချို့ကမပြေလည်းညှိလို့မရအဲ့ဒီမှာတောင်ပိုင်းစော်ဘွားကျွန်တော်တို့မှတ်မိတယ်နမ်ဆန်သွားတယ်ဆရာဦးဘုန်းကြီးကျွန်တော်ရေတောင်ပိုင်းစော်ဘွားရင်ဥဆောင်ပြီးတော့ဒီပင်လုံစာချုပ်ကိုပြေးလေအောင်သူအများကြီးတန်ခင်းတမန်ခင်းနေပြောပေးခဲ့တယ်ဘိုးချုပ်အောင်ဆန်း
Pemain cizuan ada bila kat yang lama, pupu nombor si dia menaik ada bu, tangan dia pimahu, nacang kue bu juzar dia biji jah soya ye, kau cie yang mahu bu bojo angsanga, pinlong sajo bu februari seni ni mah, nai cok begi dah, panca gah belu, ceno, yusah beyazi, tamat beyazi. Nalu gua yeji bade deh, ceno lo timei mah, ceno lo lungeri, ceno lo sabi hobi overi mah, mieran hobi. Jangan tak mula mari, bojo angsan lo lungeri lusi bari. Tak kembah lo lungeri lusi bari. Kula tak mengatui mujo nasi tawon tengah le, utan lo lungeri jangan lo lusi bari. Terasa si amaji ludo doa malu, amiotami lungeri lusi bari. Tuai sore waktu, cuman yang macam cici ye gede, jangan jo doa mama liye, suasa mumiu, aje tu mumiu tau piang nai nai nauta mumiu zatte. Lungai amiota mimia cenderu lusi bare. Cenderu mana ia bersaudara pakai re. Di mana tapi dapat guru si gangsi bare. Lungai mian dua cenderu biolu ba, kalu biwa. Cama ba. Jepang seubelu ye. Aji lamu mah mereka tahu tanih versi jor. Mereka ngah sompia ya bi. Mereka tempat Truman letem. Sompia ya bi, belok sompia de. Atam bo. Nombor bawah, nombor bawah, jecha jen api segu asong tak jazu, bayu jecha mah, mew le mew yu bar eh, ari mew yu le teh mah, teh sum mew aro Hiroshima, jangan mew ne mew di teh tutan elu, bau cha bu kuye, mata alu le yin sam mau yin Nagasaki yau bar, Nagasaki bau dalung cha bar eh, Hiroshima bau dalung cha bar, ari bau dalung cha le deh dua. Hiroshima mew ini bahaya tuah dalam sura sapa dia duran tiwal. Jangan lupa awak jemah explosion ni, pakuan buli mien ni dek, kulan mien ni dek. Jangan lupa rela, entah ni tau ni dek, cini dek mien ni apa. Hiroshima ucah ni dek bom, Amerika nama ni pihar dek. The little boy, oh tu buru pihar dek, the little boy. Air the little boy aja aduara Hiroshima mew, masih ni dek lule, ye sih ye kamar dek. Lu ye gong ni apa lagi kuaja abade, lu ni piak doa abade. Adi sojo gong ni bau miasa kanza abade, adi asing wuri, adi dang wuri, ni bau miasa kanza abade. Adi Hiroshima sura miao gong, yang ye kozalepi yang doa de, kunaga saya si amaji, jangan jo mama le. Tuh di Jepang gong yang doa bido. Jepang sura le dia lebih mabiar, lagu Jepang Jepang yang, yang di Jepang tahun ni sen, jangan lu miamam ye bama labi tahun ni domu, bayar naya lu doa de mahal bula. Adi lu doa de Jepang. Todo Jepang di sesiun Jepang macam tu abi. Take bank kong zong ni kong mah muka jamulu Amerika so yang abahwe cahdo mah me pori sompia je jamulu Hiroshima bau bongja bongje cahle dekama. Apa yang mereka bidu bidari miaji tiyari. Nagasaki Tony lekau miaji tiyari. Musa tadi terap jom esui. Kenya ni mialung ni kian akong kian. Pecah nampi. Musa terse aku Bongan tenen miosa, naum miosa, naum miosa, alu miosa gu tonglih zai lau tiao di bong ye dangu kangai ari. Dari gu jane jom mama li tua biro, lila biro, Hiroshima sura saumbar bu ye de, gu jin sana de sini ye de. Ada hari am hubau. Jepan, cuaca gede tonglih, nyama miba gu jauh lari cima. Nyama miba masih ni de, Jepan lu miori belau yeset de sura de cina uti bida. Di ma alu uti bida, cina lu bahasa kari cini de lule. Pemaga beroma lula ini melayu. Juara Jepang wen labis untuk Kolombia lah le golo. Jadi Tony le kaum macam orang nengah di Jepang ni pada ni ada lusa kari macam orang uci ari. Jangan jauh mama liar lo. Jepang piye piye lah le kama tu. Tim tak kujulari story le tak kujulari. Baru. Pemaga ni bawa masih ni le. Jepang yang tuai. Jepang atuai. Jepang lumiane mau nama tosat de. Jepang tuai. Bama miba masih dia sebilo, Jepang Malaysia ni bilo, bama miba Malaysia ni zalang usen bilo, Jepang ni mah cuci ye, teh macam ni, tuai sura waktu, jangan jauh mama Malaysia, jangan orang lepas orang pegi.